အလုံးမမင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးခြင်းတဲ့ပုံမြင်ကောင်းလေးတစ်ပုဒ်ကတော့ကျယ်ရီနဲ့စီချဲထားတဲ့မင်္ဂလာဝတ်စုံဆိုတဲ့ပုံမြင်လေးဖြစ်ပါတယ်တခါကပုပ်ပပူရာတိုင်းမြေမှာဘီမာကြီးဂျူစာအုပ်ချုပ်ပါတယ်ဘီမာကြီးစိတ်ထားမှောက်ပါပြီးရုံရင်ကြံတန်ပါတယ်သူ့ဘေးမှာလူယုံတော်ဂျူလီဆိုတဲ့ကောင်မလေးရှိပါတယ်သူကလည်းဘီမာကြီးလိုစိတ်ထားယုံညံ့ပြီးတော့ဘသူ့ကိုတွေးထိုးရမလဲပဲချောင်းနေပါတယ်ဟာဟင်းကိုဘလို့ချက်လာလဲငန်းကြည့်နေရပဲမူးမတို့ဒီစပူမှုကိုအလုံးထုတ်လိုက်တော့တောင်းပန်ပါတယ်ဘီမာကြီးရဲ့အိယာသမီးလေးနေမကောင်းတာနဲ့အဲ့ဒီကိုစိတ်ရောက်သွားလို့ပါကျွန်တော်အလုံးမထုတ်ပါနဲ့ဗျာမလို့ချင်ဘူးငါ့ဘဲတော့ကစင်ကျင်ပေးလို့ရလို့လေအခုချက်ချင်းအလုတ်ထွက်မူမတ်တို့သူ့ကိုခေါ်သွားတော့ငါသူ့ကိုမမြင်ချင်တော့ဘူးဘီမာကြီးကအဲ့ဒီလိုစိတ်ထားကြမ်းတမ်းတာကိုတိုင်းသူပြည်သားတွေကပြောချင်မိမဲ့အသက်ခံရမှဆိုပါကြောင့်မပြောရဲကြပဲကိုလုံပဲကိုလုံနေကြပါတယ်ဘီမာကြီးကမနေ့ကသူ့ဖခင်လက်ထက်ကလေးကတောင်းဝင်ထမ်းဆောင်လာတဲ့စပူမူကြီးကိုအလုတ်ထုတ်ပြလိုက်တယ်ဟုတ်ပါ၏ဘီမာကြီးကရက်ဆက်လိုက်တာစပူမူကသူ့သမီးတော်လေးပရိယာနေမကောင်းလို့သူသမီးစီစိတ်ရောက်နေရဲ့လို့ပြောတာကိုလက်မခံဘူး။ငါတို့တိုင်းပြီးတော့ကြာရင်ဘာဖြစ်မလဲမသိပါဘူးဟဲ့။ပုပ်ပပူရာတိုင်းပြီးရဲ့အိနီနာချင်းရထပူရာတိုင်းပြီးမှာတော့ဘီရင်ကြီးနေဝါစာမင်းလောက်စိုးစံပါတယ်။ဘီရင်ကြီးမှာရဲစွာတတိနဲ့ပြည့်စုံပြီးအရန်ကိုချောမောလာပါတဲ့လူဆိုတဲ့သားတော်တစ်ပါးရှိပါတယ်။ဘီရင်ကြီးကလည်းတိုင်းသူပြည်သားတွေကိုကြောသားရင်သားမခွဲခြားပဲအုပ်ချုပ်ပါတယ်။တနည်းတော့ဘီရင်ကြီးကမင်းသားလေးလူဝဲအတွက်ကျင်းရတော့ရှာပေးဖို့စိတ်ကူးပါတော့တယ်။တားတော့တားတော့လည်းမငဲ့တော့ဘူး။ခမီးရော်လည်းတားတော့ကျင်းရဘက်ရွေးမမှစိုးရိမ်နေကွ။အဲရီရော်ခမီးရော်ကူရတားအတွက်ကျင်းရဘက်ရှာပေးမယ်။ဖုန်းတကူဩဇာနဲ့ပြေးသွားတဲ့ဘီရင်ကြီးမင်းသားလေးရဲ့ကျင်းရတော့ရှာဖို့အတွက်ကျမကဂျယ်ရီနဲ့စီချဲထားတဲ့မင်္ဂလာဝိစုံကိုပေးချင်လို့ပါ။ဒီဝိစုံလေးကမင်းသားလေးနဲ့ထိုက်တန်တဲ့သူပဲဝတ်လို့ရမှာပါ။တခြားသူဆိုရင်အင်ဂျီကိုဆွတ်လို့တော့ရမှာမဟုတ်ပါဘူး။တကယ်လို့ဆွလို့ရရင်လည်းမထိုက်တန်တဲ့သူဆိုရင်ဥလောင်ချင်းတွေကိုခန်းစားရမှာပါ။ကျေးဇူးတင်ပါတယ်နဲ့သမီး။ဒါနဲ့ကျွန်ုပ်ရဲ့သားတော်နဲ့ထိုက်တန်တဲ့သူဆိုတာဘလို့မျိုးပါလဲ။ဘီသူ့ရဲ့အသားကြီးကနှင်းလို့ဖြူပွေးပြီးသူ့ရဲ့စိတ်ထားကလည်းလာမင်းလို့အေးချမ်းမှာပါ။သူ့ရဲ့ရဲစွဲတတ္တိကတော့ကြားရဲတကောင်းလို့ပါပဲ။ဘီရင်ကြီးလည်းကျေနပ်သွားပါတယ်။ဒီလိုနဲ့နတ်သမီးပေးတဲ့ကျယ်ရင်နဲ့စီချဲထားတဲ့မင်္ဂလာဝတ်စုံနဲ့ထိုက်တန်တဲ့မင်းသားရဲ့ကျင်ရတော်ရှာဖို့အမိန့်ထုတ်ပြန်မယ်မူမတ်တို့။အတိုင်းတိုင်းအပြီပြီကမင်းသမီးတွေစီအမိတ်ထုတ်ပြန်စေ။နတ်သမီးပေးတဲ့မင်္ဂလာဝိဆောင်ကိုဝေ့လို့ရတဲ့ဘသူ့ကိုမဆိုမင်းသားရဲ့ကျင်းရတော့တင်းမြောက်မယ်။အဲ့ဒီတတိယကိုကြတော့မေဟီမာကြီးဂျူစာကအယံပြောင်ရွှင်နေပါတယ်။ဘာလို့ဆိုရဲစွမ်းတတိနဲ့ပြည့်စုံလာတဲ့လူဝတ်ကိုသူ့ဟာမြင်မြင်ချင်းကလေးကချစ်ခင်နှစ်သက်ခဲလို့ပါ။ဟာဟာငါတော့လူဝတ်ကိုရတော့မယ်။အဲ့ဒီမင်္ဂလာဝိဆောင်ကလည်းဖောင်းချက်တည်းရှိလာတဲ့ငါလိုဘေဟီမာမျိုးနဲ့မှမထိုက်တန်ရင်ဘသူနဲ့ထိုက်တန်ရအောင်ပါလေ။မင်းသားလေးလူဝိရဲ့ကြင်ရတော့ရွေးချယ်ပွဲကိုလာကြတဲ့အမျိုးသမီးရဲ့အကုန်လုံးကကျယ်ရင်းနဲ့စီချဲထားတဲ့မင်္ဂလာဝိဆုံကိုဝီလို့မညကြပါဘူး။အဲ့ဒီချိန်မှာပဲဘီရင်မာကြီးဂျူစာဝင်လာပါတယ်။ဘီရင်မာကြီးဂျူစာကြွားကြည့်လာပြီ။ဘီရင်မာကြီးနေကောင်းနေနော်။ဘယ်အကြောင်းကိစ္စကြောင့်များအခုလိုတင်းငယ်တဲ့ရထဘူရာတိုင်းမီကိုကြွားကြည့်လာရတာပါလဲ။ဘီရင်ငါလည်းမင်းသားလူဝိရဲ့ကြင်ရတော့ရွေးချယ်ပွဲကြောင့်လာခဲ့ရတာပါ။ဒီဝိဆုံကငါလိုဖုန်းတကူရှိရဲ့သူမှဝစ်လို့ရမှာပေါ့။ဟုတ်ကဲ့ဘီရင်မကြီးဝစ်မယ်ဆိုဝစ်ကြည့်ပါ။တကယ်လို့သာဘီရင်မကြီးဝစ်လို့ရရင်တော့ကျွန်တော်ကကျွန်တော်သားနဲ့ချီချူပြူပြူလက်ထပ်ပေးပါမှာ။ဒါပေမဲ့ဝစ်လို့မရရင်တော့ဘီရင်မကြီးလာလန်းအတိုင်းပြန်ချပေးပါ။အလို့မောင်မင်းရများရရဆဆ။ဘီရင်မကြီးကဘီရင်ကြီးနေဝါစားရဲ့စကားကြောင့်အရန်ကိုစိတ်တူသွားပါတယ်။ဒါပေမဲ့မင်းသားလေးရဲ့မျက်နှာကြောင့်စိတ်လျှော့ပြီးတော့ကောင်းပါပြီဘီရင်အသင့်သဘောတိုင်းမှာမင်းမကြီးဂျူစာအင်ဂျီကိုဝတ်တဲ့အချိန်မှာတော့သူအင်ဂျီကိုဝင်မဲ့အချိန်တိုင်းအင်ဂျီကနေရွှေ့ရွှေ့သွားပါတယ်။အဲဒီကပွဲကိုကြောက်ရောက်လာကြတဲ့သူတွေကဟားတက်ပြီးရီကြပါတော့တယ်။တိတ်ကြစမ်း။ငါ့ကိုသူကသခင်မန်းမသိသေးလို့နောက်တစ်ခါငါပြန်ဝေးပြမယ်။မင်းမကြီးလည်းနောက်တစ်ခါပြန်ဝေးပေမဲ့အင်ဂျီကဝေးလို့မရပဲရွှေ့သွားပြန်ပါတယ်။
အရိဟာဘီယင်ကြီးကဘီယင်မကြီးဒီအင်ကြီးကဘီယင်မကြီးနဲ့မထိုက်တန်ဘူးလို့ထင်ပါတယ်ဘီယင်မကြီးလည်းစိတ်ဆိုးဆိုးနဲ့ထွက်သွားပါတော့တယ်ဘီယင်ကြီးလည်းစိတ်ညစ်သွားပါတယ်နတ်သမီးပြောရင်အဝိဆုံနဲ့ထိုက်တန်တဲ့သူဆိုတော့အခုတည်းကတရားမှမတွေ့သေးပါဘူးဘီယင်ကြီးစိတ်မပူပါနဲ့အချိန်တန်တဲ့အခါမင်းသားလေးနဲ့ထိုက်တန်တဲ့သူရောက်လာပါလိမ့်မယ်အဲ့ဒီချိန်ထိစိတ်ရှည်ရှည်နဲ့စောင့်နေပေးပါတရကြတော့မင်းသားလေးကတော်ကစားထွက်ရဲ့တပင်ခိုင်းနဲ့မြင်းမျက်လုံးနဲ့စောင့်မိပြီးတော့မြင်းဟာမျက်လုံးမမြင်ရတော့တာကြောင့်မင်းသားလေးကိုပုပ်ပပူရအတိုင်းမြေထိခေါ်ဆောင်သွားပါတယ်။ဒါအောင်မင်းသားလေးသိရခါမှာတော့နောက်ကျနေပါပြီ။မင်းသားလေးလူဝိကတော်ရက်ကပြန်မထွက်တတ်တော့ပါဘူး။အဲဒီခါတော်ရက်ကိုရည်လာခတ်တဲ့စဖို့မူကြီးသမီးပရိယာနဲ့တွေ့ပါတယ်။ဘေးဖယ်ဘေးဖယ်အမိမြင်းဟာမျက်လုံးတိတာလို့ဟာအရှိမရေကန်ကြီးဒုက္ခပါပဲဘယ်လိုလုပ်အောင်လဲ။ရဲဆွဲတတိနဲ့ပြေဆုံးလာတဲ့ပရိယာကတော့ငင်းုံမရှောင်ပဲတက်ခွာပြီးမင်းသားကိုပါဆွဲလဲလိုက်တဲ့မြင်းနဲ့ရေကန်ကြီးတဲ့ပြုတ်ကျသွားပါတော့တယ်။ကျေးဇူးတင်လိုက်တာဗျာကျွန်တော်တက်ကဒီရအမိပေးတဲ့အသက်ပဲရှိပါတော့တယ်။ဒါနဲ့ဒီရအမိဒါဘယ်တိုင်းမျိုးရောက်လာလဲဗျ။ကျမနာမည်ပရိယာပါအမိမဟုတ်ပါဘူး။ပြီးတော့ဒါကပုပ်ပပူရာတိုင်းမျိုးပါ။ရှင်ုံကြီးရတာမင်းမျိုးတွေကဖြစ်မယ်ထင်တယ်။ဟုတ်ပါတယ်ပရိယာကျွန်တော်ကရထဘူရာတိုင်းမီကမင်းသားလူဝိပါကျွန်တော်ရေလေးတိုက်လို့ရမလားကျွန်တော်ရေစာလို့ပါမင်းသားလေးကျွန်တော်မျိုးမမင်းသားလေးမမသိလို့ခွင့်လို့ပါဒီမှာရေပါမင်းသားလူဝိကရင်းရင်လာတဲ့မင်းသမီးလေးပရိယာကိုမြင်မြင်ချင်းနှစ်သက်သဘောကျသွားပါတယ်ရပါတယ်ပရိယာဒါနဲ့ကျွန်တော်တိုင်းမီကိုမပြန်တတ်တော့လို့လမ်းများသိရင်ကျွန်တော်ကိုလိုက်ပို့ပေးနိုင်မလားမြင်းလည်းမရှိတော့လို့လေစစ်နာရင်မြင်းလေးရောငှားပေးလို့ရမလားဒီလမ်းနေရာကျွန်တော်မျိုးမမြင်းစည်းနေကြလမ်းနေမလို့ကြွန့်ကျင်ပါတယ်မင်းသားလေးဒါပေမဲ့ကျွန်တော်မျိုးမရဲ့မိဘတွေစီခွင့်တောင်းရအောင်မလို့မင်းသားလေးကျွန်တော်မျိုးမအောင်ဒီမှာစောင့်နိုင်မလားပရိယာစိတ်မရှိရင်ကျွန်တော်တခါလေးလိုက်ခဲ့မယ်လေမင်းသားလေးလူဝိကပရိယာနဲ့အတူတူသူ့ရဲ့ကိုလိုက်သွားပါတယ်အဖေဧည့်သည်ပါလာတယ်ဟေးမင်းသားလေးလူဝိပဲမင်းသားလေးဘယ်ကနေဘလို့ပရိယာရဲ့အဖေကစပုံမူကြီးဖြစ်မယ်လို့လုံးဝမထင်ထားဘူးဗျစပုံမူကြီးနေကောင်းတယ်နော်ကျွန်တော်ငယ်ငယ်ကစားလာတဲ့စပုံမူလက်ရာကိုကျွန်တော်ကြီးရဲ့အချိန်ဒီဆွမ်းနှံနေရဗျအဲရီလိုနဲ့မင်းသားလေးလည်းသူဖြစ်ပြခဲ့သမျှကိုစပုမူကြီးကိုပြောပြလိုက်တော့တယ်မင်းသားကံကောင်းတယ်ဒီပေါ့ကြော်မားနဲ့တွေ့ရတာပေါ့ကြော်မားဩဟုတ်ပါဗျာအဖေနော်ကိုသမီးကိုဘာပေါ့ကြော်မားလဲဒါနဲ့အဖေနဲ့မင်းသားဘယ်လိုလုပ်သိကြရလဲမင်းသားငငယ်ကနန်းတော်ကိုလာလေနေကြသမီးရဲ့အဲ့ဒါကြောင့်သိရကျွန်တော်စပုမူကြီးကိုတခုတောင်းဆိုချင်လို့ပါကျွန်တော်တိုင်းမိကိုမပြတ်တတ်တော့လို့ကျွန်တော်ကိုလမ်းပြပေးဖို့ပရိယာကိုထပ်ပေးလိုက်လို့ရမလားပြီးတော့တလက်စားတဲ့ကျွန်တော်ပရိယာကိုချစ်ခင်ဆုံးမနေပြီမို့လို့တခါလဲလက်ထပ်ခွင့်တောင်းပြရစီစပုံမူကြီးလည်းကျွန်တော်ကြီးရတော့ရှောက်ဖွေနေအောင်ကြားမိပါပါမင်းသားလေးနဲ့ဆိုကျွန်တော်ပြောစရာမရှိပါဘူးဒါပေမဲ့ဘယင်ကြီးကသဘောတူပါမလားစပုံမူကြီးသဘောတူပြီဆိုရပါပြီကျန်တာကျွန်တော်တောင်းဝင်ထားပါပရိယာလည်းမင်းသားလေးကိုသူ့ရဲ့တိုင်းမိကိုပြန်လိုက်ပို့ပေးပါတယ်ပရိယာကိုဘယင်ကြီးမြင်တော့တားတော့ဒါကဟာကမီယောဒါကျွန်တော်မဟေသည့်ပရိယာပါကျွန်တော်ထင်းနဲ့ပရိယာကနတ်သမီးပေးတဲ့ဝိဆော်ဝင်နိုင်မဲ့သူဆိုတာလေဟာကမီယောလည်းညှို့လိုက်ပါလေတာတော့ပရိယာကကျယ်ရီနဲ့စီချေထားတဲ့မင်္ဂလာဝိဆော်ကိုဝှလိုက်တဲ့အချိန်မှာတော့ဝိဆော်ကတိုင်းချုပ်ပေးထားသလိုချက်ကတ်စွာနဲ့သူ့ကိုယ်ပေါ်မှာလှနေပါတယ်မင်းသားလေးကကိုကျင်ရဘက်ကိုကိုဘသာရှာခဲ့ရပဲဂုံယူပါတယ်မင်းသားလေးဒီလိုနဲ့ပရိယာနဲ့မင်းသားလေးလူဝဲလေလက်တက်ထိမ်းမြလိုက်ကြပါရယ်ရင်းရင်လာကြတဲ့သူတို့နှစ်ယောက်ရဲ့မိင်္ဂလာပွဲကိုနတ်တကြားတွေပါတက်ရောက်ပြီးကောင်းချီးပေးပါတော့တယ်ပုံမြင်လေးကတော့ဒါပါပဲကွယ်ဒီပုံမြင်လေးကိုတော့စာရေးသူရပလက်ကရေးသားထားတာပဲဖြစ်ပါတယ်ပုံမြင်လေးကိုအစနဲ့အဆုံးတိုင်းနားဆင်ပေးခဲ့ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်